အားလုံးမေမင်္ဂလာပါပုံမြန်မာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဘလုံးလောကရဲ့ထိတ်တန့်ကစားသမားတွေဆိုတာမြေကိုရေလူသုံးနိုင်သူတွေဖြစ်ပြီးတော့ကြောက်ကြမှုအရှိန်ဝါတွေနဲ့ခံနာတဲ့သူတွေပဲဖြစ်ပါတယ်အဲ့လိုမျိုးကြောက်ကြမှုတွေကပဲနှကန်းနီမာလေးတွေအတွက်မျက်စိကျစရာဖြစ်နေခဲ့ပြီးအတွေ့အကြုံမလွန်ဆန်နိုင်တဲ့ကစားသမားကြီးတွေအတွက်တော့နှကန်းနီမာလေးတွေရဲ့ထောင်ချောက်အတွင်းမ
မာရိအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကမ္ဘာကျလောပေါင်းစုံလေးပေါင်းစုံကိုအွန်လိုင်းပေါ်ကနေတနင်္လာရက်မှာကစားကြမှာသလား။ငွေသွင်းငွေထုတ်လေကူလင်းမြန်စွာနဲ့ယုံကြည်စိတ်ချရပြီး24နိုင်ပတ်လုံးဝန်ဆောင်မှုပေးနေတဲ့ဖုတ်ဘောအေဂျင့်ကိုရှာနေပါသလား။ဒါဆိုရင်တော့မြန်မာအွန်လိုင်းဖုတ်ဘောအေဂျင့် MFOA ကိုတတိယလိုက်ပါ။ဒီမှာပြတ်ထားတဲ့ဖုန်းနံပါတ်တွေကလည်းတစ်ဆင့်ဉာဏ်ဆန်စိတ်ချရတဲ့မြန်မာအွန်လိုင်းဖုတ်ဘောအေဂျင့်ဆက်သွယ်နိုင်ပါတယ်။နံပါတ်1 Ashley Cole Ashley Cole ဟာ Chelsea အသင်းနဲ့အင်္ဂလန်အသင်းတို့ရဲ့နာမည်ကြီးဘက်စတွန်နောက်ခံလူဟောင်းတစ်ယောက်ဖြစ်ပြီးတော့အသင်းနဲ့အတူ Champion League ဆုဖလားကိုသိမ်းပိုက်နိုင်ခဲ့တဲ့ကစားသမားတစ်ယောက်ပဲဖြစ်ပါတယ်။ဒါ့အပြင် Ashley Cole ဟာချောမော့လှပတဲ့ဒီတင်ရုပ်တံတင်ဆက်သူ Cherry Cole နဲ့2006ခုနှစ်မှာလက်ထပ်ခဲ့ပြီးတစ္ဆာရှိတဲ့ခင်မွန်းတစ်ယောက်အနေနဲ့တာယာတဲ့မိသားစုဘဝလေးကိုတည်ဆောက်နိုင်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာ Ashley Cole ကပြောင်းလဲသွားခဲ့ပြီးတော့ဇနီးဖြစ်သူရဲ့တငယ်ချင်း Amy Walton အပါအဝင်ကော်မလီများစွာနဲ့ဇနီးဖြစ်သူရဲ့နောက်ွယ်မှာချေရှုပ်ကျင်နိုင်ရှုံးနေခဲ့ပါတယ်။2008ခုနှစ်မှာတော့သူ့ရဲ့ဇလန်းတွေဟာသတင်းမီဒီယာတွေထပ်မပါပေါက်ကြားခဲ့ပြီးသူ့ရဲ့အိမ်အောင်ရေးဟာလည်းပြိုကွဲခဲ့ရပါတယ်။နံပါတ်1 Ryan Giggs ကွင်းပြင်ပမှာဇယားရှုံးမှုတွေကြောင့်နာမည်ပြတ်ခဲ့ရတဲ့စီးရင်မှာနောက်ထပ်ပါဝင်လာတဲ့သူကတော့ United အသင်းရဲ့ကွင်းလယ်ကဏ္ဍဝင်ကစားသမားကြီး Ryan Giggs ပဲဖြစ်ပါတယ်။ Ryan Giggs ဟာ United အသင်းရဲ့ကွင်းလယ်ကိုအကောင်းဆုံးထိန်းချုပ်နိုင်ခဲ့သလိုကွင်းတွင်းအေးစိမ့်တည်ငြိမ်ပြီးအသင်းပေါ်သစ္စာဆောင်တည်မှုတွေကြောင့်အသင်းပေါ်ရတာမကပဲအားလုံးကပါလေးစားခဲ့ရတဲ့ကစားသမားတစ်ယောက်ပဲဖြစ်ပါတယ်။ဒီလိုကစားသမားတစ်ယောက်ဖောက်ပြန်မှုတွေရှိခဲ့တဲ့ဆိုတာကတော့အားလုံးကိုအံ့အားသင့်စေခဲ့ပါတယ်။ဘာလို့လဲဆိုတော့ Giggs ဟာဇနီးဖြစ်သူရဲ့နောက်ွယ်မှာညီဖြစ်သူ Rodriguez ရဲ့ဇနီးနာတာရှာနဲ့ဖောက်ပြန်မှုတွေရှိခဲ့တဲ့ဆိုတဲ့သတင်းဟာပေါက်ကြားခဲ့လို့လည်းဖြစ်ပါတယ်။အဆိုပါသတင်းဟာ2017ခုနှစ်မှာဂျီရင်သတင်းမီဒီယာရဲ့စာမျက်နှာထပ်မှာခေါင်းစည်းသတင်းတစ်ပုဒ်ဖြစ်ခဲ့ပြီးတော့ Giggs အတွက်အဆက်ရစရာတွေလည်းဖြစ်ခဲ့ရပါတယ်။နံပါတ်3 John Terry John Terry ဆိုတာနဲ့ Chelsea အသင်းနဲ့အင်္ဂလန်အသင်းအတွက်ဆိုအသက်ပါပေးဆက်မယ်ဆိုတဲ့နောက်တန်းတရိုင်းကြီးတယောက်ဆိုတာအားလုံးပြည့်မြင့်မိမှာအသေးချာပါပဲ။ချင်းသေးပြားတို့ရဲ့အသင်းကောင်းဆောင်တဦးအဖြစ်အသင်းပေါ်တိုင်းလေးစားခဲ့ရသူတဦးလည်းဖြစ်ပါတယ်။ဒါပေမဲ့ John Terry လုပ်ခဲ့တဲ့လုပ်ရက်ကအားလုံးကိုအံ့အားသင့်စေခဲ့ရပါတယ်။သူကတော့2010ခုနှစ်မှာအင်္ဂလန်အသင်းပေါ် Wayne Bridge ရဲ့ရည်စား Vanessa နဲ့စိတ်ကွယ်ရာမှာအချိန်မောင်းများစွာဖောက်ပြန်နေခဲ့ကြတာပဲဖြစ်ပါတယ်။အဆိုပါသတင်းဟာ Terry အတွက်သိခါကြားစရာဖြစ်ခဲ့ရတယ်လို့ Wayne Bridge အတွက်လည်းနာကြီးစရာဖြစ်ခဲ့ရပါတယ်။Man City နဲ့ Chelsea ပွဲစဉ်မှာ Green Bridge က Terry ကိုလက်ဆဲနှုတ်ဆက်ဖို့ညှဉ်းဆန်တဲ့အထီးကိုရုတ်ပြက်ဆင်းပြက်ဖြစ်ခဲ့ရပါတယ်။နံပါတ်4 Adam Johnson အင်္ဂလန်အသင်းရဲ့အနာဂတ်အားထားရမယ့်ကွင်းလယ်ကစားသမားတစ်ယောက်အဖြစ်ပရိသတ်တွေကမျှော်လင့်ထားခဲ့ကြပေမဲ့လည်းဆန်ဒါလန်ကစားသမားကြီးကထင်ထားသလောက်တော့ဖြစ်မလာခဲ့ပါဘူး။အင်္ဂလန်ကစားသမားကြီးတွေရဲ့အစဉ်အလာအတိုင်းလျှင်မြန်မှုအားပြုပြီးဘောလုံးကိုကျန်းကျင်စွာကစားတတ်တဲ့ဂျွန်ဆန်ဟာကွင်းတင်းမှာသာမကကွင်းပြင်ပမှာလည်းခြေစွာခဲ့တဲ့သူတဦးပဲဖြစ်ပါတယ်။2016ခုနှစ်မှာအိမ်နောင်တဲ့ဂျွန်ဆန်ဟာအသက်15နှစ်အရွယ်ကော်မလီတဦးနဲ့ပါတီပွဲတစ်ခုမှာဆုံခဲ့ကြပြီးတခြားတဲ့အချစ်ခရီးကိုအတူတူဖြတ်တန်းခဲ့ကြပါတယ်။အဆိုပါဖြစ်ရက်ကိုကော်မလီရဲ့မိဘတွေကတည်သွားခဲ့ကြပြီးတော့ဂျွန်ဆန်ကိုတရားဆွဲဆိုခဲ့ကြပါတယ်။ဂျွန်ဆန်ရဲ့ဇနီးကတော့သူ့ခင်မုန်းဘက်ကနေအပြေးအဝကာကွယ်ပေးခဲ့ပေမဲ့လည်းကန်တရားကတော့မတက်ညာခဲ့ပါဘူး။အင်္ဂလန်တရားရုံးချုပ်ကတော့ဂျွန်ဆန်ကိုထောင်ဒဏ်ချမှတ်ခဲ့ပြီးအင်္ဂလန်ရဲ့ကျယ်ပွင့်ဖြစ်လာမယ်လို့ထင်ကြီးပေးခံခဲ့ရတဲ့ဂျွန်ဆန်ဟာအခုတော့တန်နိုင်နေရဲ့နောက်ွယ်မှာဘဝကိုဖြတ်တန်းနေရတာပဲဖြစ်ပါတယ်။နံပါတ်5ဝိန်းရော်နီဒီစီးရင်မှာနောက်ထပ်ပါဝင်လာတဲ့သူကတော့အင်္ဂလန်တိုက်စစ်မူဟောင်းကြီးရိန်းရိုနီပဲဖြစ်ပါတယ်။ရိုနီဆိုတဲ့နာမည်ကိုကြားလိုက်တာနဲ့တရဲနီတွေအပြည့်နဲ့အသင်းအတွက်ဆိုအနေနာခံခြင်းနဲ့သစ္စာတရားတွေကိုသူ့မတူအောင်ပြသခဲ့တဲ့ကစားသမားတအုပ်ကိုပြင်းမြင်မိကြမှာပါ။ကွင်းတွင်းမှာတာဝန်ချေခဲ့တယ်လို့ကွင်းပြင်ပမှာလည်းမိသားစုအတွက်အိမ်အောင်ဦးစီးကောင်းတယောက်ဖြစ်ခဲ့ပါတယ်။ဇနီးချောကောင်းနဲ့အတူတာယာတဲ့မိသားစုဘဝလေးကိုတိဆောက်ထားခဲ့ပေမဲ့ရွန်နီတယောက်လည်းမိမချောလေးတွေရဲ့ကြော့ကွင်းလေးကိုသတ်ဆင်းခဲ့ရတဲ့တာယာရင်တကောင်ဖြစ်ခဲ့ပူပါတယ်။ရွန်နီဟာဇနီးဖြစ်သူကောလင်ကိုဝင်ဆောင်နေချိန်2010ခုနှစ်မှာမိမချောလေးဂျင်းနီတွန်ဆန်ကိုတ냐ယူရို1,200ပေးပြီးပျော်ပါခဲ့တယ်ဆိုတာကိုဂျနီဖာကတယ်လီဂရမ်ရုပ်တံနဲ့အင်တာဗျူးမှာဖွင့်ဟပြောကြားခဲ့ပါတယ်။အဆိုပါသတင်းကြောင့်ရွန်နီတယောက်တိတ်ခါကြားစရာတွေဖြစ်ခဲ့ရပေမဲ့ဇနီးတဲ့ကောလင်ကတော့နားလေခွင့်လို့ပေးခဲ့လို့တာယာတဲ့မိသားစုဘဝလေးရှေ့ဆက်နိုင်ခဲ့ပါတယ်။
Okay, wah, so bagi zaman mari aloha, kau yang terima sensasi yang kau ni ni Lisa laut dek combo ni ni jadi ni ke cara tu di web siapa ni? Atau kau mesti orang ingat bima, jadi ngan tanya muna kau like ke mira jang, asal ia siap dia ni cungke ya lah web siapa ni? Taja luji mana ni ni? Jika zaman mari web siapa kau, nama muna siu biro, sana kau tukar ni web tembi jaba lu, pihot bawa ni cendu lagi biasa siapa? Okay, bah, aku lumayan sering zahir. Aku zahir video ini juga siu channel so ino. Channel ini pemirsa Facebook page ni, YouTube channel ni, oleh lain subscribe dulu, pihut tonton so cemar. Kamiya, jizu cemar kamiya.